မင်္ဂလာပါဒီ tutorial မှာတော့ StoryMaker ကိုဘယ်လိုစအသုံးပြုရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်ပထမဦးဆုံး desktop ပေါ်ကနေ StoryMaker icon လေးကိုဖွင့်လိုက်ရအောင် StoryMaker icon ကိုဖွင့်လိုက်ပြီးတာနဲ့ကျောင်းသားနာမည်ကိုထည့်ပေးရမှာဖြစ်တယ်ကျောင်းသားနာမည်ထည့်ပြီးသွားတဲ့အခါမှာအဲ့ဒီကျောင်းသားနာမည်နဲ့တကွကျောင်းသားရဲ့ပုံကိုထည့်ပေးလို့လည်းရတာဖြစ်တယ်ဆိုတော့ကျောင်းသားရဲ့ပုံထည့်ဖို့အတွက်ဒီနေရာလေးကို click လုပ်ပြီးတော့ webcam ကိုသွားမယ်သွားပြီးတော့ဓာတ်ပုံရိုက်ဖို့ရန်အတွက်ဒီ camera icon လေးကိုနှိပ်လိုက်ပါပြီးရင်ပုံအရွယ်အစားကိုပြန်ပြီးတော့ညှိချင်တယ်ဆိုရင် crop လုပ်မယ်ပြီးတော့ဒီအဖြူရောင်ဒီအကွက်လေးကိုကြိုက်တဲ့နေရာအထိရွှေ့ယူပြီးတော့ပုံအရွယ်အစားကိုညှက်ယူလို့ရတာဖြစ်တယ်လုပ်ပြီးသွားရင် crop ပြီးတော့ save လုပ်မယ်ပုံတစ်ခုကို save လုပ်ပြီးတဲ့အခါတိုင်း keywords ထည့်ပေးရမှာဖြစ်တယ်ဆိုတော့ဒီပုံအတွက် keywords ကိုနေလာလို့ပဲပေးလိုက်မယ် okay ကျောင်းသားနာမည်ထည့်ပြီးသွားပြီပုံပြင်စရေးဖို့အတွက်ပုံပြင်အုပ်စုဖွဲ့ပေးရမှာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့နောက်ပိုင်းကျောင်းသားကနေပြီးတော့ပုံပြင်အများကြီးတွေရေးလာလို့ရှိရင်ပြန်ရှာရရင်တော်တော်လေးကိုခက်ခဲသွားနိုင်တယ်။ဒီပုံပြင်အုပ်စုဖွဲ့ထားပေးခြင်းအပြင်နောက်ပိုင်းပုံပြင်တွေကိုပြန်ရှာတဲ့အခါမှာလွယ်ကူစေမှာဖြစ်တယ်။ဆိုတော့ဒီပုံပြင်အုပ်စုကိုအသီးအနှံလို့ရေးလိုက်မယ်ပေးလိုက်မယ်။ click လုပ်လိုက်မယ်။ဒီပုံပြင်အုပ်စုအတွက်လည်းပုံတစ်ခါတည်းတွဲပြီးတော့ရွေးပေးလို့ရတာဖြစ်တယ်ဒီနေရာမှာတော့ဘယ်လိုစင်မှာတော့ကျမတို့ပုံမရွေးသေးဘူးဆိုတော့ဆက်သွားရအောင် okay ပုံပြင်စရေးလို့ရပြီကျောင်းသားနီလာပုံပြင်အုပ်စုကအသီးအနှံဆိုရဲအောက်မှာကျမတို့ပုံပြင်စရေးတော့မှာဖြစ်တယ်ဆိုတော့ဒီပုံပြင်အသစ်ဆိုတဲ့နေရာ click လုပ်လိုက်မယ်ဒီဗီဒီယိုမှာတော့ပုံမှန် mode နဲ့ပုံပြင်ဘယ်လိုစရေးရမလဲဆိုတာကိုအရင်ဆုံးကျွန်မပြောပြပေးသွားချင်ပါတယ်ဆိုတော့ပုံမှန် mode ကို click လုပ်လိုက်မယ်ကျွန်တော်တို့အသီးအနှံအကြောင်းစရေးမှာဖြစ်တဲ့အတွက်ကြောင့်မို့လို့စရေးလိုက်မယ်နီလာအန်တီကြိုက်သည်okay ဆိုတော့ဒီစာသားအတွက်ပုံပါတစ်ခါတည်းတွဲထည့်လို့ရတယ်ပုံထည့်ဖို့အတွက်ဒီနေရာလေးကို click လုပ်လိုက်မယ်ပြီးတော့ကျမတို့ပုံယူရအောင်ပန်းတီ okay ပန်းတီပုံလေးကိုယူလိုက်မယ် click လုပ်လိုက်မယ်ဆိုတော့ပထမစာပုံပြင်တဲ့ပထမစာမျက်နှာရသွားပြီဖြစ်တယ်ဒုတိယစာမျက်နှာထပ်ထည့်ခြင်းနဲ့ဆိုလို့ရှိရင်ဒီအပေါ်မှာအပေါင်းလက္ခဏာနဲ့အသစ်ဆိုတဲ့နေရာလေးကို click လိုက်လို့ရှိရင်ဒါဒုတိယစာမျက်နှာကိုခေါ်သွားပြီးမှဖြစ်တယ်ဒုတိယစာမျက်နှာမှာလည်းကျမတို့စာကြောင်းထပ်ရေးရအောင်ငပြောဒီလေကြိုက်သည်ပြီးတော့ပုံလေးပါတွဲထည့်လိုက်မယ်ဆိုတော့ငပြောသီးပုံကိုကျမတို့ရှာယူရအောင်ငပြောသီးထိလုပ်မယ်ဒုတိယစာမျက်နှာလည်းရသွားပြီဖြစ်တယ်နောက်စာမျက်နှာတစ်ခုထပ်လုပ်ကြည့်ရအောင်အသစ်ပြီးတော့ဒါတတိယစာမျက်နှာဖြစ်တယ်ဆိုတော့လိန်မောတီလိန်မောတီညာကြိုက်ပုံလေးပါတွဲထည့်လိုက်မယ်ဒီလိန်မောတီပုံကိုယူလိုက်မယ်ဆိုတော့ကျမတို့ဒီအသီးနှံဆိုတဲ့ပုံပြင်အောက်မှာကျမတို့ပုံပြင်ရေးလိုက်တာခုဆိုရင်စာမျက်နှာ3ခုရသွားပြီဖြစ်တယ်ချိန်နဲ့ပြီးဆိုရင်ဒီမြားကလေးနောက်တစ်ခုဆိုတဲ့မြားကလေးကိုနှိပ်လိုက်မယ်
ပြီးရင် finish and save ပုံပြင်ကို save လုပ်လိုက်ရမှာဖြစ်တယ်ဆိုတော့ကျမတို့ပထမဦးဆုံးပုံပြင်ကိုရေးလို့ပြီးသွားပါပြီ။